Finally, gotta be Death Man Young, it's a lot, eh? ဒီကတောင်းရင်ကလိုက်နေဖွယ်ဘောတော့ခိုးပိုက်လေကြောင့်ရပါတယ်လို့နေစားတဲ့ပမ်းမတော်ကူနေတယ်ရာဒီချိန်မီလမ်းပွင့်နေတဲ့ဘရာကိုတန်းစင်ပါရင်လာတဲ့တင်မမုံဘုံကြီးနဲ့ရောက်လာပမ်းပွင့်မုံရမြုပ်ကြွားတဲ့သေးချာခါလမ်းစမ်းနေမိုးရဲ့မိုးကလေးရဲ့ဘရာဒီဆိုလို့ရှိကြတယ်အညောင်နတီနဲ့မတူဘူးနဲ့ဒီရတခုစီရင်လိုက်စတူဒီတာဒီကိုကြည်မွေးအချင်လောက်ဖတ်ပါရင်စတူဒီတာကြည်မွေးမှုကြီးကဘရောကြောက်တာကြောက်သူဒီလာပါရတောင်းရင်ကာတင်နဲ့တူဒုက္ခတမှုဒုက္ခတွေအစီအစဉ်ဒီလေးပေါအောင်လာဖို့ဖိုက်တဲ့ဒေါတာနဲ့လာရာဘီရဟိုဖိတ်ခွာရပါတယ်စာမွေးအကြာစယောကိုကပင်မနေကြရဲကျောင်းသားကျောင်းသူရဲ့အမည်နဲ့ကျမတို့ရဲ့ WhatsApp Facebook မှာလာရောက်ပြောချင်ကြဖို့လည်းဖိတ်ခွာအပ်ပါရှင်ချင်းနေပြောစီယူရေလွယ်ပွဲတော့